ကျွန်တော်လည်းမသာဝယ်လည်းမသာဘူးငေါ။ဟုတ်ကဲ့။ဒါနဲ့လည်းမသာဝယ်လည်းမသာဘူး။ဒီနေ့ကယူနာလေးကိုခဏရှိကြတယ်ဗော။ရမယ်လေကယူနာလေးကိုစားပါ။ကယူနာအတန်ထက်ပြော။အဲ့လေကယူနာကလေးကိုကြားနေကြတယ်ဗော။။ရ။ရ။ကိုလည်းနဲ့တခြင်းတော့စုပါ။ဘာဖြစ်လို့လဲ။ကျမတို့ငါးချက်နေနဲ့လန့်လန့်တော့မအော်ပါနဲ့။မလန့်နဲ့မလန့်နဲ့လန့်နိုင်ရုပ်ကိုမယုံလို့ဖြစ်တဲ့ပုံကြိုက်ကွာ။အဲ
မယုံလို့ကြီးအင်းကြီးအဝေဝါမှာထောင်းသားကြီးထောင်းသားလိုက်တော့ဘယ်တော့မှတရေမချောက်တော့ဘူးဟုတ်တရေတော့မြို့ပြောင်းရောက်တယ်ဆက်ပတ်ကြီးအဲ့တော့သူမေးမသူမေးမအိုနာငွေချင်းနေတဲ့မမတို့ကသင်္ကရာကယူရတာလေဟိုကြီးအကြီးလေရပါဘုရားကြီးနေမမတို့မမတို့ဒီရောမကြီးနဲ့ကိုဝါကိုအယုံသားကြီးချင်းလက်နဲ့မျက်နှာကြီးကိုမြေအောင်ချစ်မဟုတ်မဟုတ်လေကြောင့်ဂယုနာတန်ကိုလမ်းကြည့်တာမဟုတ်ဘာလဲသေချင်းဆိုတဲ့သူဟောတာဒီမှာအယိုးတွေပါချက်ပြီးပို့ဘူးအေးအယိုးတွေချက်လို့မလို့ရင်ကျွန်တော်အယိုးကလာချက်တာဘယ်ကိုနေနိုင်လို့ပါနေနိုင်မဟုတ်ဘူးလိန်နာမြေပတ်တဲ့ထိုင်တာလေလာနာအောင်လာလိန်နာဘယ်ကိုလဲနော်ဆိုပါပြောတော်ပါတော့တော်ပါတော့ရောမနှဘောနဲ့လေးလေးရောလာဘောဟောရေကိုလဲနော်ဆိုမင်းဟုတ်ကဲ့ဆိုမင်းအင်းချင်းရောပြီးပါပြီနော်ဝင်လေးလေးနော်ဘောဝင်ရေတမတစ်ခဲလာကျွန်တော်ဒီဆုံးမဲ့တချင်းလေးရငယ်ပေါ်မရပါဘူးအဆိုးသေးပါဘူးဟဲ့ငါလည်းအချီဘီငါလည်းအိတ်တော်လေးငါလည်းအိတ်တော်လေးငါလည်းအချီဘီငါအိတ်ချေလို့ငါပြောတော့ကွာဒီဆိုဒီလောက်ကုန်နေတာပြန်အဲ့လိုသွားအိတ်လို့ရတော့ဆိုဒီလိုတော့ပြီးတော့တော့ပြီးတော့ကုန်မြာမြာသွားအိတ်ချေအာကိုလည်းနဲ့တချင်းကြောင်းမယ်เนาะဒီကတချင်းကြောင်းရင်ဟုတ်ကျွန်တော်အခုနောက်ပါဘုရားကတော့ကီးဘုတ်ဆရာတယောက်ပေါ့ဒီတစ်ခါကျွန်တော်တို့ပတ်ဖို့ပြည့်ကီးဘုတ်ဆရာတော့ကျွန်တော်လိုင်ငါနွဲ့နဲ့ဟာသပညာရှင်များအစည်းအရုံးရဲ့နာယကကာယကကြီးเนาะနာယကကြီးကိုဖြူဖြစ်ပါတယ်ဒေလီဖြူဖြစ်ပါတယ်ဟုတ်ကဲ့ဒေလီဖြူเนาะကျွန်တော်အတန်တော့မကောင်းပါဘူးရုပ်ကိုပဲအူသားပြင်းလာထောင်ကြတော့တော်တော်ရုပ်ရည်ရုပ်ပါဟုတ်ကဲ့ကျွန်တော်ဖော်လို့မက်စီကြီးတင်လာပြီမက်စီကြီးတင်ကျွန်တော်တို့မက်စီကြီးတင်လာနေပြီးတော့အောင်သောဘုရားဆီရီအောင်ဝင်လို့အောင်သောဘုရားကဘုရားရောင်းဝင်အောင်သောဘုရားထားမန်စီနဲ့လည်းမပါဘူးမန်စီနဲ့ဖန်ကင်မလားဖန်ကင်နဲ့မလားမန်ယူကေနာသလားစေပါဒီကတည်းကတော့ဖန်ကင်တော့ဘုရားတို့ရေးပြလေပါအဲ့ဒီကတော့ကျလာတာဆက်ရတယ်လို့ဟေးပါပါပါThank you.
ไม่หัวตะไบดอไม่จ่ายเลยไม่ตะไบเลยบาเลยทีนี้อ่ะก็หัวเพลโลชิทีนี้อ่ะก็ลั่นจี้แต่กะงงงูท่าตรุอ่ะงงงูไม่อยากอ่ะไม่รู้ๆอ้าวมางาก้องขึ้นเนี่ยเมเลยเมเลยมอไม่จีนน่ะตรุอ่ะงงงูท่าเนี่ยอะจีอะจีบาเลยงงงูจีจีจีบาเลยลั่นๆจีเนี่ยดีอ่ะเพชรก็เลยลั่นๆจีน่ะงางงูเนี่ยไม่รู้ไม่พี่อ่ะก็ไม่รู้อ๋อจนไอ้ คนละเนี่ยสู้เราจนเราตะอากะจริงนะว่ามิ้วนี่ล่ะจนเราคนละเนี่ยอันนี้ชี้ผู้สู้จองตั้มตรุกตั้มสู้ตั้มให้พี่น้องวันตู้ทรีโฟร์ฮัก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 ฮ
ကျွန်တော်ကစုပေးရမယ်ပေါ့ကျွန်တော်ကစွမ်းစားနေရဲ့ညီမတမ်းမစွမ်းမဆုမဘောမနုဘောဘုံဝိသာအာမကိတမမကိတမမလည်းနောက်ပါဦးခွေညူဘောဦးဦဘောလန်လီနေနေဖယ်ပြီးလာအောင်ကားရီလာကားရီနော်ကားရီဟုတ်ပြီတမရပြန်ခိုးလာတာဒါကြီးအင်ညူဘောတကယ်ကမယ်နော်တကယ်ကမယ်တမယ်ကမယ်မေခင်မေမဆုမဘောမနုဘောဘုံဝိသာအာမကိတမမကိတမမလည်းနောက်ပါဦးခွေညူဘောဦဦဘောလန်လီနေနေ
ဆောက်ပြီးတော့ဆန်းနဲ့ကြော်ပဲကြမှာရအောင်အဲ့တော့အမားတော့အမားမဟုတ်ပါဗျာမလာပါဘယ်လိုခေါ်မလဲဆိုတော့လာပါဦးပေါ့လာပါအောင်အဲ့တော့အခုတော့လာပြီးတော့ကြည်ညာတယ်ပြပါလေတတော်ရဲ့ကယူတာတက်စီတော်တော့တော်တော်လေးလိုလေးအဲ့တော့ဒီနေရာလေးပါနေတယ်ဒီရှင်းနေတောင်းဒီနေရာရှိတယ်ရှင်းနေတောင်းဝမ်းမာဝကလေးကလည်းတပုတ်ဆိုပြပါတဲ့ပြီးတော့ကျွန်တော်တို့အဆိုတော်နမောရဲ့အရှင်တပုတ် มานอมานอมานอฮะอีอีไอโอวาลิมานอแม่ตู้ก็มาออกาตาอารูตารุตารุฮะมานอเนี่ยนโมเลยหมดอะแล้วสรุปมานอเนี่ยตะชิดตะโบนี่แหละสรุปไปบาเด้โอเคตะวิบ่ไปสรุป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 ไปดูก่อนดูๆพี่รู้ยืนตัวจังอบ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 
ကျွန်တော်ရဲ့သမင်းချင်းချင်းကျေးဇူးရှင်တွေကလည်းကျွန်တော်တို့အဖေဆရာတွေအတွက်တောင်းလေးတောင်းပြည့်အောင်ပေါ့ကျမကြီးအတွက်တော့လကောင်းစောင်းဝင်းကြီးအတွက်တော့လကောင်းတောင်းလေးတောင်းပြည့်အောင်လည်းလှူဒန်းပေးကြပါဘာဖြစ်လို့လဲဆိုတော့တကယ်ကိုရမဝင်အားနည်းလို့ဟုတ်ပါတယ်ရင်တော့ကျွန်တော်တို့အယောက်80တောင်300ကျော်ပုံနေဟုတ်တယ်အခုက128ယောက်ဆိုတော့ကတော်များလို့ပါမှန်ပါဗျာတက်နိုင်ဆုံးဒါကြောင့်မလို့ကျွန်တော်တို့ဒုတိယအချိန်ပြီးတော့ဘလို့ပြန်လဲဒုတိယချင်းလာပြီးတော့ဖြတ်ပြီးတော့အကူညီတောင်းအောင်ဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဒုညီကိုမောင်တော်တွေတောင်းတာတယ်သမင်းရှင်ရင်ကျေးဇူးရှင်တွေတောင်းတာတယ်တချင်းလဲဆိုပေးခင်ဗျဟုတ်ပါပြီလောလောဆယ်ကတော့ကျွန်တော်တို့ဝက်ကလေးကိုဟုတ်ကဲ့အဲတန်ဟောဆင်မာလီလာဟုတ်ကဲ့ဟုတ်ကဲ့ဘုတ်တရဲ့တန်ဟောဆင်မာလီလာတန်ဟောဆင်မာလီလာအော်ဘုတ်တရဲ့တန်ဟောဆင်မာလီလာဘုတ်တရဲ့ဘုတ်တရဲ့အော်ဇဘူဝပဲအော်ကျွန်တော်တို့ခဏဝါနဲ့အော်ဇဘူထုံးကနေပြီးတော့တသားတသားတို့လူတန်းသွားတယ်အာဒီတကကြတဲ့တခါ9000ထပ်ပြီးတော့လူတန်းပေးပါတယ်เนาะအောင်စုကူထောင်းပါဟုတ်ပြီဟောမိုးတဲ့တန်ဟောစင်မာလီကပြီးမှကျွန်တော်ဆိုပေးမယ်အခုဟိုဝက်ကလေးကကြံစစ်နဲ့ကြံချောင်းနဲ့ကိုသူတွဲပြီးတော့ကြံရကြံစစ်တယ်ကျွန်တော်ဒီနေရာမှာအရေးကြီးဆုံးစကားလေးတစ်ခုပြောပြရသေးတယ်ပြောပါအရေးကြီးလို့ပါအားလုံးကယူစိုက်ပြီးနားထောင်ပေးကြပါဒီကျွန်တော်ပြောပါအမကြီးကြာတန်ကျော်လေးနဲ့ကြွေးပါလားဟောဒီပီဂျင်းလို့ပါပါအဲ့တော့ပါဘယ်ဟောကြံရစ်တဲ့ကြံစစ်အသေးအဲဒီလိုရှင်လေးဝက်ကလေးရဆိုပေးမယ်ပြီးရင်မနောတစ်ချက်ကဘယ်လိုဆိုပေးမလဲအော်မနောဆိုပေးလို့ပြများပါတယ်ဆိုပေးမယ်နော်မနောဆိုပေးမယ်မနောများပါတယ်ဒါမဲ့ဝန်သားတွေတခုပြောပြရစီကျွန်တော်အားလုံးဝန်သားပေးပါကျွန်တော်တို့ဒီနေရာမှာတင်းနေလို့ရှင်တော့အဖေဆရာများတို့ဟိုအလူခံနေတယ်ဆိုတော့ကျွန်တော်ညမာတန်တေးတန်ရှင်ကြီးတွေကူညီမယ်ဆိုပြီးတော့ခုနကဖုန်းလမ်းဆက်ပါတယ်ဘယ်လိုရတော့ကျွန်တော်တို့အစိုးရကြီးဒေါ်ကြီးကြီးတက်မှာဟာပလာနေပါပြီဈေးဟောင်းမှာပိတ်နေလို့ခဏဆောင်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဒေါ်ကြီးတက်မရောက်ပေမဲ့သူရင်ညမာလေးအင်းကြီးတက်ဟောအဲว่าตัวบีเอ็นเอาป่วยมาเป็ดนี่รู้ป่ะเอ้าเป็ดแล้วตรุเนี่ยไม่ยอมเก็บไปมั้ยตรุเนี่ยญาติเงินซ้องนี่တော့เราก้าบ่มายောက်นี่ป่ะเอ้าไม่รู้ตอกอีตันมาตอกเลยจ้ะมาเนี่ยๆไต่กว่าลูกอากองชอกลูกตอกกว่าเนี่ยอะอีตะแกပြောတာว่าเราดีเมียดุริยาจีนยောက်ละတော့มาตาดิยั่วเป็ดတော့ยูซ้อมมาซุลูกตะแกพิกข้อตะชี้นี่ดิซุบโตนเนาะโอเคพิกข้อพิกข้อตะชี้นี่ซุบบ่ดูมั้ยล่ะจ้ะเราว่าขอรับบาดิบ่ดูเลยอะตูတော့เยลิเยลิเยลีลาบาเลยมั้ยเยลีลาบาลาบาเลยมั้ยเยลีพี่ดาเนี่ยตุ๊กน้องมาสะคามมูโอเคพี่นี่မျိုးเนมูต้ายมูอ้าคุณนูบาริပြောมาแล้วมั้ยนี่แกกูว่าคลีเนี่ยตะตะโอ้โหบาเนี่ยคณะเลยบาเราတို့โอ้โหตะไงเนี่ยอุ่นญีต้องน่ะบาริโอเคจับผ่าลาบาเลยมั้ยโอเคจับผ่าลามั้ยจับผ่าไม่ลาไหนรู้ชื่อซีเนี่ยจับมาดิหลุดไปไล่มาตะกะตะกะตะกะตะโอเคโอเคเอาล่ะลาวะคลีล่ะฮะตันลูกชื่อน้องวะคลีบ่โอเควะคลีเนี่ยแต่เส้นเนี่ยเนาะลานะเพิ่นเขาให้